PC Guide မြန်မာ channel ကိုကျေးဇူးပြု၍ subscribe လုပ်ဖို့မမေ့ပါကျွန်တော်တို့ laptop ဒါမှမဟုတ် desktop မှာ window အသစ်တင်မယ်ဆိုရင်ကျွန်တော်တို့ပထမဆုံးအနေနဲ့လိုအပ်တာက Windows 11 ရဲ့ ISO image ရဲ့ပြီးရင် Rufus ဒါမှမဟုတ်တခြား tool တစ်ခုခုပေါ့နော်ပြီးရင် USB flash drive minimum တော့ 8GB ဖြစ်ရမယ်အဲ့ဆိုရင်ဒီ tool တွေအကုန်လုံးကို download လုပ်ပြီးမှကျွန်တော်တို့ Windows install လုပ်ကြည့်ရအောင်နော်ပထမဆုံးအနေနဲ့ကျွန်တော်တို့ Windows 11 ကို download လုပ်ရအောင် search မှာရေးမယ် Windows 11 ISO download ဆိုပြီးမှဒီပထမဆုံးလာတဲ့ web ကို click လုပ်မယ်ဒီ web ဟာ Microsoft ရဲ့ official website ဖြစ်ပါတယ် select download ကို download နှိပ်မယ် download နှိပ်ပြီးမှကျွန်တော်တို့ဒီ choose one မှာ English ပဲရွေးလိုက်မယ်ပြီးရင် confirm လုပ်မယ်64 bit တစ်ခုတည်းရှိတဲ့အတွက်64 bit ကိုပဲ download လုပ်ရမှာဖြစ်ပါတယ်download ဘောကလေးကြာလာပြီဆိုရင် start download ကိုနှိပ်မယ်ကျွန်တော်ကတော့ download လုပ်ထားပြီးသားဖြစ်တဲ့အတွက် cancel လုပ်ပါမယ်နောက်တစ်ဆင့်အနေနဲ့ကျွန်တော်တို့ Rufus 2 ကို download လုပ်မှာဖြစ်ပါတယ်အဲ Rufus 2 ကို download လုပ်ဖို့အတွက် browser တစ်ခုခုတည်းကိုဝင်မယ်ဝင်ပြီးပြီဆိုရင် search box မှာ Rufus download ဆိုပြီးမှရေးမယ်ပထမဆုံးလာတဲ့ web ကို click လုပ်မယ်လုပ်ပြီးရင် scroll down လုပ်ပြီးအောက်ကိုဆင်းမယ်ဆင်းပြီးမှ latest version ကို click လုပ်မယ်ဒီချက်ချင်ကကိုနှိပ်မယ်ဒီမှာ start download လာပါတယ်အဲ့ဒါကို click လုပ်မယ်ကျွန်တော်ကတော့အရင်ကတည်းက download လုပ်ထားတော့ဒါကိုလည်း cancel လုပ်မှာဖြစ်ပါတယ်ဒီ process တွေပြီးပြီဆိုရင်ကျွန်တော်တို့ Rufus 2 ကို open လုပ်မယ်ပြီးရင် USB stick ကို system ထဲကိုထိုးမယ်ထိုးပြီးပြီဆိုရင်ကျွန်တော်တို့ခုန download လုပ်ထားတဲ့ Windows ရဲ့ ISO file ကိုရွေးမယ်ရွေးပြီးပြီဆိုရင်ကျွန်တော်တို့ start ကိုနှိပ်မယ် okay ကိုနှိပ်မယ်ပြီးရင် okay ကိုနှိပ်မယ်ကျွန်တော်တို့အခုဆိုရင် USB bootable disk ကိုစလုပ်နေပြီဖြစ်ပါတယ်အဲ့ဒီအတွက်ကိုကျွန်တော်ဗီဒီယိုကို skip လုပ်လိုက်ပါမယ်ဒီမှာအနည်းဆုံးမိနစ်30လောက်ကတော့လူကြီးမင်းတို့စောင့်အောင်မှာဖြစ်ပါတယ်ဒါတွေအကုန်လုံးပြီးသွားရင်ကျွန်တော်တို့ BIOS setting ထဲကိုသွားမယ်သွားပြီးမှ boot menu ထဲကိုဝင်မယ်ဝင်ပြီးမှ first boot နေရာမှာကျွန်တော်တို့ UEFI Kingston Traveler ကိုရွေးမယ်ပြီးတော့ဒုတိယ boot နေရာမှာ second boot နေရာမှာကျွန်တော်တို့ hard disk ကိုရွေးမှာဖြစ်ပါတယ်ဒါတွေရွေးပြီးပြီဆိုရင်ကျွန်တော်တို့ဒီ boot menu ကနေ exit လုပ်ပါမယ် boot menu ကနေ exit လုပ်ပြီးဆိုရင်ကျွန်တော်တို့ boot menu ကိုခေါ်မယ်ကျွန်တော်မှာတော့ F11 ဖြစ်ပါတယ် boot menu တက်လာပြီဆိုရင်ကျွန်တော်တို့ခုန UEFI Kingston Traveler ကိုရွေးပြီးမှတစ်ချက် enter ခောက်လိုက်မယ် enter ခောက်ပြီးပြီဆိုရင်ကျွန်တော်တို့ခဏလေးအချိန်စောင့်ပြီးမှသူ window တင်တဲ့ dialog box ကြားလာမှာဖြစ်ပါတယ်ဒီ channel ဟာတော့ဘာမှမလုပ်ဘူးကျွန်တော်တို့ next လုပ်ပြီး install now ကိုနှိပ်မယ်ဒီနေရာမှာကျွန်တော်တို့ I don't have product key ကိုနှိပ်မယ်ကျွန်တော်ကတော့ဒီမှာ Windows 11 Pro install လုပ်မှာဖြစ်ပါတယ်လူကြီးမင်းတို့ကတော့ကြိုက်တာ install လုပ်လို့ရပါတယ် next လုပ်မယ် next လုပ်ပြီးဆိုရင်ကျွန်တော်တို့ I accept license agreement ပေးပြီးမှ next နှိပ်မယ်ကျွန်တော်တို့ custom install လုပ်မှာဖြစ်ပါတယ်အခုကျွန်တော်တို့ဒီ partition ကို delete လုပ်ပြီးမှကျွန်တော်တို့ partition အသစ်လုပ်မှာဖြစ်ပါတယ်အဲ့ဒီအတွက်ကိုကျွန်တော် delete လုပ်ပြီးပါပြီပြီးရင် new ကိုနှိပ်မယ် new ကိုနှိပ်ပြီးမှကျွန်တော်ဒီမှာ250GB ပေါ့နော်ဆိုတော့2သိန်းခွဲဆိုပြီးမှရေးပြအဖြစ်ရေးလိုက်မယ်ရေးပြီးမှကျွန်တော် partition ခွဲပြီးမှဒီ 244GB မှာ window ကို install လုပ်လိုက်မယ်နော်ကျွန်တော် next လုပ်ပြီးပြီဆိုရင်သူ automatic window ကို copy လုပ်ပေးနေပါပြီဒီနေရာမှာတော့ခဏလေးတော့အချိန်ကြာမှာဖြစ်ပါတယ်ဗီဒီယိုကိုတော့ကျွန်တော် fast forward လုပ်ပါမယ်ဒါတွေအကုန်လုံးပြီးပြီဆိုရင်လူကြီးမင်းတို့ရဲ့ကွန်ပျူတာကို restart လုပ်လိုက်မယ်အဲ့ဒီအချိန်မှာ USB disk ကိုဆွဲထုတ်လို့ရပါပြီဒီနေရာမှာတော့အချိန်ခဏလေးတော့ကြာပါမယ်ချိန်ပေးပြီးစောင့်ရပါလိမ့်မယ်အနည်းဆုံးတစ်နာရီလောက်တော့ကြာမှာဖြစ်ပါတယ်အခုဆိုရင်ကျွန်တော်တို့ Windows 11 logo လေးတက်လာပြီဖြစ်ပါတယ်
ဒီနေရာမှာ language နေရာမှာကျွန်တော် United Kingdom ကိုရွေးမှာဖြစ်ပါတယ် yes ကိုနှိပ်မယ်ဒီနေရာမှာလည်းကျွန်တော် United Kingdom ပဲရွေးပါမယ် yes ဒီနေရာမှာတော့ကျွန်တော် skip လုပ်ပါမယ် Wi-Fi အတွက်ကျွန်တော် I don't have ကိုရွေးလိုက်ပါမယ်ဒီဟာလည်းကျွန်တော် continue with limited setup ကိုရွေးလိုက်ပါမယ်ဒီနေရာမှာတော့ PC ရဲ့နာမည်ပေးဖို့လိုအပ်ပါလိမ့်မယ်နာမည်တစ်ခုခုပေးပြီးမှအရှိကိုဆက်လို့ရမှာဖြစ်ပါတယ် password တော့ကျွန်တော်တို့မပေးတော့ပါဘူးအခုဆိုရင်သူက window ကို loading လုပ်ဖို့အတွက် restart ကြပြီဖြစ်ပါတယ်ဒီနေရာမှာတော့အချိန်အနည်းဆုံး15မိနစ်လောက်တော့ကြာမှာဖြစ်ပါတယ်အခုဆိုရင်ကျွန်တော်တို့ Windows 11 ကို computer မှာ install လုပ်ပြီးပြီပဲဖြစ်ပါတယ်ဒီဗီဒီယိုမှာတော့ဒီလောက်ပါပဲလူချင်းမင်းတို့အတွက်ဒီဗီဒီယိုအထောက်အကူဖြစ်တယ်ဆိုရင်တော့ကျွန်တော်တို့ channel ကို like subscribe share လုပ်ဖို့မမေ့ပါနဲ့မတိတာရှိရင်လည်းကျွန်တော်တို့ကို comment box မှာ comment လုပ်ပြီးမေးလို့ရပါတယ်ကျေးဇူးတင်ပါတယ်